Hello အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ motivational english သုံးဖို့ကျွန်တော်တို့ရ YouTube channel ဖြစ်တဲ့ကျွန်တော်တို့ဒီ MB English class ကနေပြီးတော့ကြိုဆိုပါရစေကျွန်တော်တို့အခုလုတဲ့ဗီဒီယိုဖိုင်ကကျွန်တော်ဒီဟိုဆရာလို့ in ဆရာလို့ online english သင်ခန်းစာ playlist တွေဖြစ်ပါတယ်ကျွန်တော်တို့ဒီဆရာလို့ online english သင်ခန်းစာမှာကျွန်တော်တို့ဟို ဒီအင်္ဂလိပ်စာလေ့လာနေတဲ့သူတွေအခြေခံကနေပြီးအခြေခံကနေလုံးဝ0ကနေစပါပြီဗျာကျွန်တော်0နေစပါပြီးတော့ကျွန်တော်တို့အနေထားတစ်ခုတည်းရောက်အောင်ဟိုအကူညီပေးမဲ့သင်ခန်းစာတွေကိုကျွန်တော်တို့ဟိုဖန်တီပေးဖို့ကျွန်တော်စဉ်းစားထားပါဗျာအားကြောင့်မို့ကျွန်တော်ဒီ online playlist ကိုကျွန်တော်လုပ်လိုက်ရရှိဖြစ်ပါတယ်ဆရာလုံး online english သင်ခန်းစာကိုကျွန်တော်ဒီ ME English Class ဆိုတဲ့ကျွန်တော်ဒီ YouTube channel မှာပဲကျွန်တော်တင်ပေးོ་မှဖြစ်ပါတယ်အဲကျွန်တော်အဲ့ဒီအတွက် ဒီ channel mm hmm. way ကို subscribe လုပ်ထားပေးဖို့တော့ကျွန်တော်တောင်းဆိုချင်ပါတယ်။ဘာလို့ဆိုတော့ကျွန်တော် subscribe လုပ်ထားတဲ့ခါကျတော့ကျွန်တော်တင်ထားပေးတဲ့ဒီ playlist တစ်ခုလုံးကကျွန်တော်တို့ဟိုအများသောတစ်ခုပြီးတစ်ခုပေါ်နေမှာဖြစ်တဲ့အတွက်ဝင်ပြီးကြည်လို့ရရပေါ့နော်။ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ video file ကြီးတဲ့အခါမှာအောင်းနာလေးမှကျွန်တော်ဒီ logo vendor ကကျွန်တော်ဟို Amy English Class ဆိုတဲ့ဟိုကောင်းစင်လုံနေပြီးတော့မှကျွန်တော် channel ထဲတော်ရောက်ပြီးတော့ဒီ playlist ထဲမှာတော့ပြီးရောလဲဆရာလုံး online English သင်ခန်းစာ playlist ထဲမှာကျွန်တော်ဒီ video file တွေတင်ပေးထားမှာဖြစ်တော့တစ်ခုချင်းစီတစ်ခုချင်းစီကျွန်တော်တစ်စီချင်းကြီးပြီးတော့လဲလာနိုင်ပါတယ်။တီးပြီးသားဆိုလို့ရင်လဲကျွန်တော်ကြော်ပြီးတော့လဲလာต่อလို့ရရဲပေါ့เนาะ။ကျွန်တော်တို့ဟိုဒီတင်ခါစပါကျွန်တော်တင်ကြပြီစဉ်းစားထားရတဲ့ဒီကောင်းစင်တွေဘာပဲကျွန်တော်နံပါတ်1နေနိုင် BH AP ဒ bon al ီ alphabet ပေ be, lo, ါ za, bon, wo, y, ့เนาะကျွန်တော်ဒီ alphabet တွေအကြောင်းကိုကျွန်တော်ပထမဆုံးသင်ပေးမယ်။အော် alphabet ဆိုလို့ဗျာကျွန်တော်တို့က A to Z ပေါ့26လုံးရှိတယ်။အဲ alphabet ထဲမှာမှကျွန်တော်တို့ဟို barer သင်ပေးပါဦးမလဲဆိုတော့ consonants yeah ကြ consonants consonant yeah ပြ j n, j n lo, de, ီးလိ a, bon, no, ု့ရှိရင်ကျွန်တ oh, ော်တို့ဒီ vowel တွေပေါ့နော်။ဒီ vowel တွေကိုကျွန်တော်ရှင်းလင်းပြီးတော့ကျွန်တော်အထပ်ထပ်မှန်မှန်ကန်ကန်နဲ့ထွန်းနိုင်အောင်ကျွန်တော် တင်ကြပြောင်းမှာဖြစ်ပါတယ်ပြီလို့ရှိရင်ကျွန်တော်နောက်ထပ်ဟိုပါတဲ့တင်ရမလဲဆိုတော့ simi power ကို simi power ပဲပေါ့နော်ကြာ simi power တွေကိုလည်းကျွန်တော်တင်ရမှာဖြစ်ပါတယ်ဆီမီပါဝါတွေကိုလည်းတင်ရမှာဖြစ်တော့အတွက်ကျွန်တော်ဒီ alphabet ဒီခုလက်လဲလိုက်ရတယ်ねကျွန်တော်တို့ရဲ့ဒီဟိုအခြေခံစကားလုံးပုံစံတွေအတက်ထွတ်ပုံစံတွေကိုဟိုပိုင်နိုင်ွားလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်အဲဒီ alphabet ကိုကျွန်တော်ပထမဆုံးလေ့လာရမယ်နောက်တစ်ခုကျွန်တော်တို့ဘာလေ့လာရမလဲဆိုလို့ရှိရင်မြန်မာဂရစ်ပေါ့နော်ကျွန်တော်တို့ ဟိုအရင်တော့မြန်မာစာရိုက်မရခင်တော့ကျွန်တော်တုံးနေတယ်မြင်းဂလိဟိုပုံစံရှိရဗျမြန်မာနဲ့အင်္ဂလိပ်နဲ့ပေါင်းပြီးတော့ဖြစ်လာတယ်မြင်းဂလိပေါ့ဒီအကြောင်းကိုကျွန်တော်သင်သွားပေးမယ်အဲ့မှာကျွန်တော်ပြတယ်သင်သွားမယ်လေဆိုတော့ A to Z ကနေပြီးတော့ကာကနဲ့အာထီကိုကျွန်တော်တို့ဒီအတံဖလှယ်ပုံတွေပေါ့ဗျာဥပမာကကြီးဆိုလို့ရှိရင်အင်္ဂလိပ်စာက K နဲ့အတံဟိုပြောင်းပြီးတုံးတယ်ဗျ။အပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်နာမည်တွေရေးတဲ့အခါပြီးလို့ရှိရင်ကျွန်တော်တို့ဒီအဲဒီမြန်မာပါရှင်နဲ့ဟိုအင်္ဂလိပ်စကားအတံထွေပြီးမြန်မာဘယ်လိုပြောမလဲ မြန်မာအတန်ထွက်ပြပြပြီးလို့ရှိရင်ကျွန်တော်အင်္ဂလိပ်ဆာလုံနဲ့ရေးမယ်ဆိုတော့တုံးလို့ရအောင်မဖြစ်တော့နံပါတ်တွေရေးလို့ရအောင်ဒီနံပါတ်တွေကိုမှတ်မှတ်ကန်ကန်ရေးလို့ရအောင်ကျွန်တော်တို့အတင်ကြပြရပြပါတယ်။ယန်ကလစ်မှာတော့ကျွန်တော်တို့ဟိုသင်စဉ်းစားထားတာပေါ့နော်ကျွန်တော်တို့ဒီအာကာကနဲ့အာထီရှင်ပြပြီးလို့ရှိရင်အချစ်ခံတဲ့သရရင်နီးနေရှိမှပြပြီးလို့ရှိရင်ဘင်သရာပေါင်းစပ်ပုံလေးပြီးလို့ရှိရင်အတဲရင်နီးနဲ့တွဲပုံလေးပြီးလို့ရှိရင်အတတန်နဲ့လက်တွဲစပ်ပုံလေးကိုပါကျွန်တော်တို့သင်တော့ပြရပြဥပမာပြရကျွန်တော်တို့ဟို ဘလိုပြေ uh> ာမလဲကျွန်တော်ဒီဘုံမှာကျွန်တော် was swear တာဆိုဘလိုရရင်မလဲပေါ့ဟိုနောက်ထပ်တစ်ခုကျွန်တော်တို့က the way throw တာဆိုဘလိုရရင်မလဲဆိုတော့ဟာမျိုးဥပမာကျွန်တော်တို့ဟိုဘလိုပြောမလဲ kick ဆိုလိုထားလိုက်ပါတော့ kick k e ဆိုလို့ရှိရင်ကျွန်တော် kick လို့ရတယ် kick kick k or kick kick k အဲ့အဲ့လိုအတန်ထွတ်တွေပါကျွန်တော်ရေးနိုင်အောင်အတွက်ကျတော့သင်ကြားပေးအောင်မှာဖြစ်ပါတယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒီအဟန်ဒီပြော lesson နဲ့ assessment ပေါ့နော်နောက်ထပ်ကျွန်တော်မတင်ပြမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ all uh, sorry က oh so to ျွန်တ <parler> <Say> ော်ဒ <highlighter> <Jay ar S 1> ီ month month ပြီးလို့ရှိရင် week ပြီးလို့ရှိရင်ကျွန်တော်တို့ day ပေါ့နော် data တွေကိုကျွန်တော်တို့တင် जा ပြတော့ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ oh b2b ပေါ့နော်ဒါတော့ကျွန်တော်လည်းမပါမဖြစ်ပါကျွန်တော်အင်္ဂလိပ်စာအရမ်းအရှက်ခံဖြစ်ပါတယ် b2b ပြီးလို့ရှိရင်နောက်ထပ်သင်ခန်းစာတစ်ခုမှကျွန်တော် b2 have ပြီးလို့ရှိရင်ကျွန်တော်တို့ b2 do ပေါ့နော် data တွေကိုကျွန်တော်တင် जा ပြအောင်ဖြစ်ပါရဲအဲ့တော့ကျွန်တော်တို့ oh ဆက်လာပြီးတော့ဒီ channel ထဲမှာပဲ tissue ပဲကိုကျွန်တော်တောင်းဆိုရှင်တယ်။ဝင်လို့ရှင်ကျွန်တော်တို့ဟို number တွေဘောနာကျွန်တော်တို့နောက်တဲ့ number တွေတင် जा ပြပါအောင်မြဲ။အာနားပုံမှာဆိုလို့ရှင်ကျွန်တော်တို့ဘာတွေပါမလဲပေါ့။အာဘာတွေပါမလဲဆိုလို့ရှင်ကျွန်တော်တို့ဒီအာအာကျွန်တော်ဒီ cardinality ဘောနာကျွန်တော် CA DI NA cardinality ဘောပြဥပမာကျွန်တော်1 2 3 4အဲ့ဒါဒီကိန်းကဏန်းတွေကိုကျွန်တော်ဘယ်လို ဒီကြတဲ့တောင်းမယ်မမကန်တောင်းမယ်ဆိုတာသင်ကြားပြတော့ဘယ်နာခုကြတော့ ordinal ပေါ့နော် sorry ordinal a ordinal number တွေကိုကျွန်တော်သင်ရဥပမာကျွန်တော် sorry first second third fourth ဒါမျိုးပေါ့ဒါမျိုးတွေကျွန်တော်တို့ normal မကန်ကန်တောင်းနိုင်အောင် တင် जा ပေးเอามาဖြစ်ပါတယ်နောက်ထ้าနောက်ထ้าပြီးတော့ကျွန်တော်ဒီကိန်းကိန်းနဲ့ထဲมาပဲဖြစ်တဲ့ကျွန်တော်โรมันนัมเบอร์เลยဗျเอ่อโรมันนัมเบอร์တွေကိုတင် जा ပေးเอามาဖြစ်ပါတယ်ဥပမာကျွန်တော်ငေတော့တင်ခဲ့ရတယ်ဗျအော်ဒီလိုမျိုးပါ i ဆိုလို့ရှိရင်1 1 2 3အဲဒါတိုင်းမျိုးတွေကိုကျွန်တော်တင် जा ပေးเอามาအဲ့အဲ့ထဲတော့မကဘူးကျွန်တော်ကဥပမာ c လို့တစ်လုံးရစ်လိုက်ရတယ် အ onna ဘာဘာကိုပြလဲဆိုရတယ်ငါ့ပါအစားကျွန်တော်တင်ပြပြောင်းမှာဖြစ်ပါတယ်အတော့ကျွန်တော် C ဆိုလို့ရှိရင်ကျွန်တော်တို့ရောမအခရာ C ဆိုလို့ရှိရင်ကျွန်တော်တို့အင်္ဂလိပ်စာမှာကျွန်တော်ဘာနဲ့ညီလဲဆိုတော့တရာနဲ့ညီရောပေါ့နော်အာ sorry တရာနဲ့ညီရောပေါ့နော် century လို့ခေါ်မှာလောက်အိုကေ C လို့ရရနေဒီတော့တရာဟဲ့နော်တရာနဲ့တေချာတယ်နောက်တစ်ခုခြားရဲ့ကျွန်တော်တို့ဟိုတကယ်လို့ एमदा ये ਲੈ ਲੈ မယ်လို့ဆိုလို့ရှိရင်အကြီးပေါ့ນາ एमदा ये ਲੈ ਲੈ မယ်ဒီခု၁၀အရထောင်၁၀၀၀နည်းတယ်။အဲတဒံမျိုးတွေကို بقى ကျွန်တော်တို့ကဒီ Roman အခရာတွေကို Roman ကိန်းကနဲတွေကို بقى တင် जा ပေး ở မှာဖြစ်ပါတယ်။နောက်ထပ်အနေနဲ့ကကျွန်တော်တို့ကကျွန်တော်စကားပြောဖို့ pattern တွေကိုလည်းအလင်းပန်းတို့လိုကျွန်တော်အစီစဉ်ပြီးတော့တင် जा ပေး ở မှာပဲ။ pattern တွေဒီကတည်းကကျွန်တော်တို့ဒီမှာကကျွန်တော်တို့နည်းနည်းဟိုအရှေ့ခံဘက်တကယ်အင်္ဂလိပ်စာရဲ့ဖြည့်စည်းပုံဘက်ဟို ကိုအခြေခံပြီးတော့သင်ကြားပေးခြင်းနဲ့တော့ကျွန်တော်တို့ဒီဟို grammar ပိုင်းတွေလည်းနည်းနည်းတော့ဥပမာ tenses တွေပါတယ် tenses တွေပါတယ်တော့မယ်ဗျာပြီးလို့ရှိရင်ကျွန်တော်တို့ဒီ bad phone တွေတော့မယ်ပြီးလို့ရှိရင် noun အနည်းများပြုလို့ပေါ့လေအစားနဲ့အစားကျွန်တော်လုံအောင်အာမခံပါလေကျွန်တော်တို့ဒီ place link ကိုကြည့်ပြီးရအောင်ကျွန်တော်အနေထားတစ်ခုကိုရွာဝးစီအောင်လို့အာမခံတယ်ဒါမှမဟုတ်ကျွန်တော် video 5 bin တို့ခုဟိုတင်ပေးနိုင်မလားဆိုတော့ကျွန်တော်မတိသေးဘူးအခြေအနေပေါ်မူတည်ပြီးကျွန်တော် အော်အလိုအလိုတော့အချိန်တွေပေါ်မှာမဟုတ်ဘူးပြကျွန်တော်တင်ချပေးအောင်မှဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ channel playlist ကို like လုပ်ထားပေးပါပြီးလို့ရှိရင်ကျွန်တော်တို့ဟို share လုပ်ပေးလို့ရှိရင်တော့ sharing sharing ပဲလေကျွန်တော်တို့เนาะအဲ့ဆိုတော့ဒီ sharing လုပ်ပေးထားတော့ပို့ကောင်းတာပေါ့ကျွန်တော်တို့ဟိုကျွန်တော်တို့အားရှိရဗျကျွန်တော် channel မှာလူများများရှိမယ်ကျွန်တော် page မှာလူများအောင် page လည်းကျွန်တော်တို့ဒီ Facebook page မှာလေကျွန်တော် motivation in english ဆိုပြီးတော့ကျွန်တော် page တခုရှိပါတယ်အဲ့ဒီမှာလည်းတော်ပြီးတော့အာ final လုပေးထားဖို့ရှိတယ်ဗောနော်အဲ့မှလည်းတော်ပြီးတော့လိုင်လုထားလို့ရတဲ့ group တွေထဲမှာလည်းကျွန်တော်တို့ဒီ video file လေးတွေကိုကျွန်တော်တို့ငုံရင်တိုင်းပဲ like share ပေးထားလို့လည်းရပါတယ် okay အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ဒုတိယမှာကျွန်တော်တို့ဒီအ English F for Verbal Simon ဗောနော်